စိတ်ကွင်နေထားရတယ်မကောင်းတဲ့ဘာကျွန်တော်တို့အလုပ်လုပ်ကွင်နေရတာလည်းနည်းလာပါအလုပ်ပိုင်ခွင့်အလုပ်ပိုင်ရှားပါမှုတွေလည်းကျွန်တော်တို့လည်းကြုံရပါအဲ့တော့နောက်ပိုင်းကျတော့ဘယ်လိုစဉ်းစားလဲဆိုတော့အလုပ်ပိုင်ရှားပါတဲ့ခါကျတော့လူစိတ်ဆိုတာကရတဲ့အလုပ်ကိုလာပြီးတော့လာလို့ရှိရင်လက်ခံလိုက်ချင်ကြတာကြီးပဲလေအလုပ်တစ်ခုလာလို့ရှိရင်ဒါပေမဲ့ကျွန်တော်တခုစဉ်းစားရတယ်အရင်တွက်နေလာတယ်အရင်တွက်နေလာတယ်ဆိုတဲ့ပုံမှာတော့လုံးဝတဲ့ဟာလေးတွေပုံမှာတော့ထိထိရောက်လေးလုပ်ချင်တဲ့စိတ်တွေတော့ဖြစ်လာတယ်နောက်ပိုင်းမှဆိုတော့ရွေးချယ်ခွင့်များရမယ်ဆိုလို့ရှိရင်တော့ရခဲ့ရင်ပေါ့လေရခဲ့ရင်တော့လူတော်ကိုစိတ်ကြိုင်းကြလေလုပ်ချင်တဲ့ဟာလေးတွေလည်းရှိတယ်နောက်တစ်ခါယနေ့ကြပုံစံမျိုးမဟုတ်ဘဲနဲ့ challenge ဖြစ်မဲ့ဟာမျိုးလေးတွေကိုကျွန်တော်ပို့ပြီးတော့လုပ်ချင်တာအဲ့လိုလုပ်ဖို့အတွက်လည်းကျွန်တော်ကိုကျွန်တော်လည်းခွင့်ရမယ့်အကူရှိတာပဲလို့ရှိရင်အစင်းလို့ဖြစ်အောင်ကျွန်တော်အများကြီးပြင်ဆင်ထားပါတယ်ကျွန်တော်ဗီဒီယိုဇီးကွက်ကိုအကောင်းကြီးကိုကျွန်တော်ငြိလိုက်ပါဘူးကျွန်တော်ကပြက်ဆမှာအဓိကတော့ဆက်ဖြစ်လာတာပေါ့နော်ဆိုကျွန်တော်ဝင်ကြတဲ့ဟာကကျွန်တော်အဆောက်အအုံစိတ်ညစ်နေရတဲ့အခြေအနေပေါ့နော်ဟိုတကားပြန်လို့အဆင်ပြေလာနောက်တကားပြန်လို့ရှိရင်မပြေလာလဲနောက်နည်းနည်းလေးကောင်းလို့ဖြစ်တယ်တဖြည်းဖြည်းနဲ့ပူပူဆုတ်ယုတ်လာတဲ့အခြေအနေမျိုးမှာကျွန်တော်ရောက်လာတာဆိုတော့အခုတော့လုံးဝပြတ်သွားတော့ပူဆိုးတာပေါ့ကွာကျွန်တော်ကရက်တိမဲ့ဆိုင်ကရှိသေးရဲ့ဒီကွက်ပြတ်သွားဆိုတော့ကျွန်တော်ခံစားမှုကပိုကြီးပါတယ်အဲ့လိုပဲကျွန်တော်တည်းပူပြီးတော့ဒုက္ခရောက်တဲ့ပုံကအများကြီးရှိပါတယ်ကျွန်တော်ဗီဒီယိုကားတကားရိုက်တဲ့ဆိုလို့ရှိရင်အင်နာစု20လောက်ကတော့ဗီဒီယိုရိုက်တဲ့၄-၅ရက်တွင်မှာရဲဝိုင်းအစင်ပြေကြတယ်အဲ့တော့ဗီဒီယိုသားတွေမရိုက်ကြတဲ့ခါကျတော့လူတွေကအလုပ်ကန်ရှာပါလို့ဖြစ်လာပါတယ်ဒုက္ခရောက်တဲ့လူတွေများလာလို့ကျွန်တော်ကျွန်တော်အပင်းနေတဲ့ပြည်သက်ကြီးအားလုံးပဲစိတ်ကြမ်းမှန်ကြွေးချမ်းခြင်းပြည့်စုံပါလေကျွန်တော်ရှေ့ဆက်ပြီးတော့လည်းမတူညီတဲ့ပုံစံမျိုးလေးတွေကိုကျွန်တော်စူးစမ်းပြုဆောင်ပါမယ်